နော်ကိုရီးယားနိုင်ငံမှာထိန်းသိမ်းခံထားပြီးနောက်ပြန်လွှတ်ပေးခဲ့သောဩစတြေးလျကျောင်းသားနိုင်ငံအတွင်းတရှိုးလုံးနေခဲ့တယ်လို့ဇွေလ9ရက်နေ့မှာနော်ကိုရီးယားအစိုးရမီဒီယာကနေထုတ်ပြန်ခဲ့ပါတယ်အသက်29နှစ်ရှိပြီဖြစ်တဲ့အဲလစ်စကလီယာလွန်ခဲ့သောသတင်းနှစ်ပတ်ကပျောက်ဆုံးသွားခဲ့ပြီးသူ့ရဲ့ကံကြမ္မာနဲ့ပတ်သက်လို့စိုးရိမ်စရာဖြစ်ခဲ့ရပေမဲ့စကလီယာပြန်လည်လွတ်မြောက်လာခဲ့ပြီးဇွေလ4ရက်နေ့မှာတော့ဂျပန်နိုင်ငံကိုလေယာဉ်ဖြင့်ဆိုက်ရောက်လာခဲ့ပါတယ်နော်ကိုရီးယားရဲ့အသွင်သတင်းတွေကိုစူးစမ်းခြင်းအဲ့ဒီသတင်းတွေကိုအခြားသူများနဲ့မျှဝေခြင်းတို့ဖြင့်တရှိုလုံနေခဲ့တယ်လို့စစ်ကလေးကဝန်ခံခဲ့ကြောင်းနော်ကိုရီးယားရဲ့အချုပ်အခြာအာဏာကိုချိုးဖျက်ခဲ့တဲ့အတွက်၎င်းဟာခွင့်လွှတ်ပေးရန်စစ်ကလေးကအကြိမ်ဖန်များစွာမြစ်တာရပ်ခံခဲ့ကြောင်းနော်ကိုရီးယားအစိုးရသတင်းဌာန KCNA ကပြောကြားခဲ့ပါတယ် NK News ဘာဝင်နော်ကိုရီးယားကိုစန့်ကျင်တဲ့ဝါဒဖြန့်ချိမှုကိုအွန်လိုင်းမှာလှုံ့ဆော်ခဲ့တဲ့အတွက်စစ်ကလေးကိုဇွန်လ25ရက်နေ့မှာထိန်းသိမ်းခဲ့တယ်လို့ဆိုပါတယ်NK News website ကတော့နော်ကိုရီးယားရဲ့ဆွဆွဲမှုတွေကိုညှင်းဆန်ခဲ့ပါတယ်